တယောက်နဲ့တယောက် respect ရှိရမယ်ရှင်တယောက်နဲ့တယောက် respect မရှိရင်ဒီ relationship ပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ဖြစ်ပြိုကွဲသွားမှာအချစ်ထက်လေးတန်ရောစင်ကခိုင်မြရသည်လားချစ်တာလူတိုင်းကိုချစ်နိုင်တယ်သည်လားအစ်စ်လည်းပေါ်နိုင်တယ်အဲ့အချစ်ကပေါ့နော်တန်ရောစင်ရှိမှအဲ့ဒီဟာခိုင်မြတာလင်များကွဲတာဖောက်ပြန်တာတခုလည်းမဟုတ်ဘူးလင်များကွဲတယ်ဆိုတာကဖောက်ပြန်တာကတော့အစိုးဆုံးပေါ့နောက်တစ်ခုကပတ်စံကိစ္စတွေလည်းရှိရဲ့ရှင်ပြီးရင်အလုတ်ကိစ္စတွေလည်းရှိရဲ့ပြီးရင်ဆွေမျိုးမိပါတယ်လေဟိုနှစ်ယောက်ထက်တကွာတိဆောက်တယ်ဆိုတာရှောက်ပြောပါသေးလားတကယ်ရဘေးရွှေမျိုးတွေအရဲဟိုတိရမလားဟိုအာတကူကတယောက်ကအကူညီတာတောင်းပေးလိုက်လို့မကြိုက်တာအရာမျိုးတွေလည်းကွဲနိုင်တာပဲအော်ပြီးလို့ရှိရင်နှစ်ယောက်ထက်ကဘာအိမ်မက်တွေတိဆောက်ပြီးတော့မှကလေးလေးမွေးရေကိုတို့ဘလို့ပဲညာအဲရှောက်ပြောပါတော့တကယ်ကြအေးမွားနဲ့တင်တတ်ကြလည်းရှိရဲ့လေအဲ့ကြတော့ဘလို့ပဲပြောပြောအများကြီးပဲအိမ်တောင်ကြီးကွဲတယ်ဆိုတာကဒီခေတ်မှာပုံများလာပြီဆိုရှယ်မီဒီယာကြောင့်ဆိုရှယ်မီဒီယာမှာဒါချိတ်ဆက်ရတဲ့အရန်လွယ်လာပြီလေအဲ့ကြတော့ပို့ပြီးဖောက်ပြန်မှုကများလာတယ်အမှန်တိုင်းပြောလို့ရှိရင်အကြောင်းသူ့အကြောင်းနဲ့သူတို့ရှိကြတယ်ဘယ်သူဘယ်ဝါရယ်လို့တော့ကျမနားလည်းမလဲဘူးတိလည်းမသိဘူးနော်ဒါပေမဲ့ဖောက်ပြန်နေဆိုကြတော့မကောင်းဘူးပေါ့ကင်းကင်းရှင်းရှင်းဖြစ်လို့ယူတာမျိုးကတော့ကိစ္စမရှိဘူးလေဟုတ်တယ်မလားအဲ့ဒါကြတော့ဖောက်ပြန်တာမခေါ်ဘူးကင်းကင်းရှင်းရှင်းဖြစ်လို့ယူတယ်ဆိုရင်တော့ကိစ္စမရှိဘူးမဟုတ်ဘူးကင်းလည်းမကင်းရှင်းဘူးဆိုရင်တော့နည်းနည်းလေးတော့ပြဿနာရှိရပါပေါ့စိုးရိမ်စိတ်ရှိတယ်သူဘလောက်ကောင်းကောင်းစိုးရိမ်စိတ်ကအပြည့် 100% ဘာလို့ဆိုအမြင်နဲ့ဘလောက်ပဲ strong woman နေတည်တယ်မလား super woman နေအယုံ woman နေပြောပြောဘလောက်ပဲမာပါတယ်ပြောပြောအဲ့ဒီမိန်းမတွေမှာလေတိတ်ငယ်စိတ်ရှိရသည်လားကျမဆိုလည်းရှိတယ်အမြဲအမငယ်တတ်ပေမဲ့ကျမသူကျမအရင်ချစ်တာတိပေမဲ့ဘယ်တော့များမှဒီခေတ်မှာလဲကောင်းမလေးရရင်လာလေအဲ့လိုမျိုးလည်းစိုက်ကူတွေဖောက်လာအဲ့လိုမျိုးဘယ်တော့များမှငေါ့ထားသွားမှလဲအဲသဘောတရားတစ်ခုကပြီးတော့တကယ်ယူခဲ့တယ်ဆိုရင်တော့ဒီတကယ်ပေါ့ကိုနဲ့ပေါင်းတဲ့အချိန်မှာသူဒဏ်ကိုခံနိုင်မှာလားပေါ့ရေရှည်ချစ်နိုင်မှာလားအဲ့ဒါကြီးအများကြီးစဉ်းစားရတယ်အဲ့ဒါကြီးပူပန်စရာတွေတောကတွေအရန်တဝဲတော်အသေးတောင်းမှတစ်ချိန်လုံးတောင်းမှပြောင်းပြန်ဖြစ်အရန်လောက်တဲ့အဲ့လိုအခုတိုင်းပါတော့မှအဲတခါလဲလောင်ခဲ့သေးတယ်လိုမျိုးလေတခုခုဆိုလို့ရှိရင်စိတ်ကျွန်တော်စိတ်ကြီးရဲ့အမကောင်းလျှော့ရမှာပေါ့နော်အဲပြီးတော့အများကြီးလည်းဝေဖန်ခံရတယ်အများကြီးလည်းဟိုသဘောတရားတခုကသဘောကျတယ်လို့ပြောလာလူရှိတယ်လို့ပေါ့လူဆိုတော့အများတန်းကြီးလူတယောက်ကအားလုံးကကိုယ်မချစ်နိုင်ဘူးလေနော်အမြင်မကြည့်တဲ့လူဆိုလည်းရှိမှာပဲအမြင်မတူတဲ့လူဆိုလည်းရှိမှာပဲအဲကြောင့်ကျွန်မတို့အဲဒီဟာဒီကိစ္စနဲ့ပတ်သက်ပြီးတော့တချို့ကကြတော့လည်းသိရမလားဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြောရလို့ရှိရပေါ့ဒါပေမဲ့ကျွန်မသိကူးမစိုက်တာပေါ့ဘယ်လိုလဲဆိုတော့ကိုယ့်ဘဝကိုပဲရုံးကြရတာလေကျမပတ်ဝန်းကျင်ဆိုတော့ပတ်ဝန်းကျင်ဆိုတာအကြောင်းကျမတဘွားတစ်ခုလုံးစုတ်ပြတ်ခဲ့ရပြီသိရမလားအဒီပတ်ဝန်းကျင်ကပြောမှာပဲဆိုတဲ့ဟာနဲ့ကျမသိရမလားအိမ်တော်တွေပြုတ်ခဲ့ပါတယ်ပြုတ်ခဲ့အဲ့လိုတွေလုတ်ခဲ့ရပြီဆိုတော့အဲ့ဒါကြီးကိုကျမထဲမတွတ်တော့ဘာလို့ဆိုတော့ကိုတကယ်ဒုက္ခရအောင်ဘယ်ပတ်ဝန်းကျင်မှာလိုက်ပြီးတော့မလုတ်ပြီးဘူးမကူညီပြီးဘူးပတ်ဝန်းကျင်ကိုဂယုမဆိုင်ဖဲနဲ့လုတ်ချင်တာလုတ်မယ်လို့ပြောရမှာမဟုတ်ဘူးနော်ကျမဝေဘခံရလဲကျမကဝေဘခံရမှာပဲလေကျမကအရန်ကိုလာပပြီးတော့မှလူလွတ်မဟုတ်တော့ကြတော့ကလေးမေလေကလေးမေဆိုတော့ကလေးမေကရီစားထားပါ냐ဆိုပြောတာတော့ရှိမှာပေါ့အဲ့ဒန်နီကိုခံနိုင်ရမှာလေအဲ့ဒန်နီကိုခံနိုင်လို့လဲ public ချပြတာဒါပဲရှင်းရှင်းလေးအတက်ဘလောက်ပါလဲဆိုတော့ငါးနဲ့6နှစ်ပဲကွာပါဒါပေမဲ့လဲသူကလဲ major ဖြစ်ပါတယ်ကျမအမှန်တိုင်းပြောရလို့ရှိရင်လူတယောက်ကပတ်စံရှာနိုင်တာကြီးပဲလဲကြီးလို့မရဘူးပတ်စံချမ်းသာတိုင်းလဲကျမတို့ကတကယ်ကောင်းတဲ့ relationship တခုမဖြစ်လာဘူးနှစ်ယောက်အတူကြိုးစားပြီးလူတယောက်နဲ့တယောက် respect ရှိရမယ်ရှင်တယောက်နဲ့တယောက် respect မရှိရင်ဒီ relationship ပဲဖြစ်ဖြစ်အိမ်တော်ကြီးပဲဖြစ်ဖြစ်ပြိုကွဲသွားမှာrespect ရှိရမယ်ပြီးတော့လေကျမပြောကျမမြင်တာပြောတာပါနော်ကျမတယောက်တည်းရဲ့အမြင်ကကျတော့အချစ်ထက်လေးတန်ရောစင်ကခိုင်မြရသည်လားချစ်တာလူတိုင်းကိုချစ်နိုင်တယ်သည်လားအစ်စ်လည်းပေါ်နိုင်တယ်အဲ့အချစ်ကပေါ့နော်တန်ရောစင်ရှိမှအဲ့ဒီဟာခိုင်မြတာတယောက်နဲ့တယောက်ကမချစ်တော့ရင်တော့အဲ့တန်ရောစင်လေးကကြံနေရပေါ့နော်အဲ့လိုမျိုးကျွန်တော်တို့ယူဆမျက်နိုးတာပိုကောင်းတယ် plan ထားလိုက်လည်းဖြစ်ချင်မှဖြစ်တာငါတို့ကဘယ်နှစ်ခုနဲ့မှဘာတွေလုပ်မယ်သိရမလားအဲ့လိုမျိုးဘယ်တိုက်တွေဝယ်မယ်ဆိုတိုင်းလေဟိုဖြစ်ချင်မှဖြစ်တာလေအဲ့ဒါကြီးကကိုပလန်တော့ထားရတာပေါ့လူဆိုတာအနာဂတ်ဆိုတာရှိရပေါ့သို့တော်လည်းအဲ့ဒါဖြစ်ချင်မှဖြစ်တာဆိုတော့အော်တက်နိုင်ဆုံးရသလောက်စုမယ်ပေါ့ပြီးတော့ညားမလားညားမဘူးလားလဲတီးဘူးလေဒါကန်တရားလေဟုတ်တယ်မလားရမယ်မရဘူးဆိုတာဖျားတာမသိနိုင်အောင်ရှင့်အဲ့ကြတော့အကောင်းဆုံးတော့လောက်ရမှာပေါ့